အားလုံးပဲမင်္ဂလာပါကျွန်တော်ဦးသက်မော်ဖိုတိုဂရာဖီကနေကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့တင်ပြခြင်းတဲ့ tutorial လေးကတော့ကျွန်တော်တို့ Photoshop နဲ့ဓာတ်ပုံတွေကိုပြုပြင်ရာမှာအသုံးဝင်တဲ့နည်းစနစ်တစ်ခုဖြစ်တဲ့ကျွန်တော် layer mask အကြောင်းလေးကိုရှင်းလင်းတင်ပြပေးမှာဖြစ်ပါတယ်Okay အဲ့ဒီတော့ကျွန်တော်တို့ layer mask ကိုဘယ်လိုအသုံးပြုသလဲ layer mask ဆိုတာဘာလဲဆိုတာလေးကိုကျွန်တော်ရှင်းလင်းပြမှာဖြစ်ပါတယ်အဲ့ဒီတော့ကျွန်တော်တို့ tutorial လေးကိုစလိုက်ကြရအောင် Okay ဒါကကျွန်တော် Photoshop ထဲမှာကျွန်တော်ဒီပုံလေးကိုဖွင့်ထားပါတယ်ပထမအနေနဲ့ကျွန်တော် layer mask ဆိုတာဘာလဲဆိုတာလေးကိုအရင်ရှင်းပြချင်ပါတယ်ကျွန်တော်ဒီမှာ Photoshop ထဲမှာဒီမှာကျွန်တော် layer နှစ်ခုဖွင့်ထားပါတယ်အပေါ်က layer ကတော့ blue layer ဆိုပြီးတော့ကျွန်တော်အမည်ပေးထားပါတယ်အောက်က layer ကတော့ green layer ဖြစ်ပါတယ် Okay ကျွန်တော်တို့ layer mask ဆိုတာကျွန်တော်တို့အပြင်မှာအသုံးပြုနေကြသလိုလက်ရှိကျွန်တော် COVID-19 ကာကွယ်ဖို့အတွက် mask တက်ထားတယ်ဆိုသလိုပေါ့နော်ဒီ mask ရဲ့အဓိပ္ပာယ်ကတော့အဲ့ဒီအဓိပ္ပာယ်ပါပဲအဲ့တော့ကျွန်တော်တို့ layer mask ဆိုတာ layer ပေါ်မှာအလွှာတစ်ခုကျွန်တော်တို့ကဖုံးအုပ်လိုက်ပါတယ်ဖုံးအုပ်လိုက်ပြီးရင်အဲ့ဒီကျွန်တော်တို့လိုချင်တဲ့ပုံတွေကို edit လုပ်ပြီးတော့ကျွန်တော်တို့အောက်က layer ပေါ်ကနေမှပြန်ဖော်မယ်သို့မဟုတ်အပေါ် layer ကနေမှမလိုချင်တဲ့အပိုင်းတွေကိုပြန်ဖြောက်မယ်စသဖြင့်ကျွန်တော်တို့အသုံးပြုခြင်းဖြစ်ပါတယ် Okay အဲ့ဒီတော့ဒီအမှား background ကကျွန်တော်တို့အစိမ်းရောင် green layer ဖြစ်ပါတယ်အပေါ်ကတော့ blue layer ဖြစ်ပါတယ် Okay ကျွန်တော်တို့က edit လုပ်ချင်တဲ့အပေါ် layer ကို mask လေးတက်လိုက်ပါမယ်ဘယ်လိုတက်မလဲဆိုတော့ကျွန်တော်တို့ဒီမှာဒီအောက်မှာရှိပါတယ် add layer mask ဆိုတာလေးကိုကျွန်တော်တို့က click နှိပ်လိုက်ပါမယ် Okay ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီအပေါ် layer blue layer မှာ mask လေးသွင်းပြီးတော့ပါပြီအဲ့ဒီတော့ဒီ mask ကဘလို့ကျွန်တော်တို့ကဘလို့အသုံးပြုမလဲဆိုတော့ကျွန်တော်တို့ brush tool ကိုယူပါမယ် brush tool ယူပြီးရင်ကျွန်တော်တို့က brush ရဲ့ size ကတော့ကျွန်တော်တို့ keyboard ပေါ်မှာရှိတဲ့လက်သေးကွင်းလေးညာဘက်ကိုနှိပ်ရင် brush size ကြီးမယ်ဘယ်ဘက်ကလက်သေးကွင်းလေးနှိပ်ရင် brush size သေးသွားမယ် Okay ဒါကတော့တည်ပြီးသားဖြစ်ပါလိမ့်မယ်အဲ့ဒီတော့ကျွန်တော်တို့ကဒီမှာအဖြူရောင် layer mask ကကျွန်တော်တို့ဒီလက်ရှိ layer ကိုဖော်ပြနေတာဖြစ်ပါတယ် Okay ကျွန်တော်တို့ဒီအဖြူရောင် layer mask ကိုကျွန်တော်တို့ invert လုပ်လိုက်ပါမယ်အမဲရောင်အဖြစ်ပြောင်းကြည့်ပါမယ် Okay keyboard မှာ Control I နှိပ်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီမှာမြင်တဲ့အတိုင်းပဲအပေါ်က blue layer ကိုသူကဒီ layer အမဲရောင်နဲ့အုပ်လိုက်တဲ့အတွက်ကျွန်တော်တို့ဒီအောက်က green layer ကိုပဲမြင်ရတဲ့သဘောဖြစ်ပါတယ်ဒီတော့ဒီနေရာမှာစောစောအပေါ်က blue layer ကိုကျွန်တော်တို့လိုချင်သလောက်ပြန်ပြီးတော့ဖော်မယ်ဆိုလို့ရှိရင်ဘယ်လိုလုပ်မလဲဆိုတော့ဒီ layer ကို select မှတ်ပါမယ်ပြီးရင်ဒီမှာကျွန်တော်တို့background color နဲ့ foreground color ဆိုပြီးတော့နှစ်ခုရှိပါတယ်ဒီအပေါ်မှာကျွန်တော်တို့က default color အနေနဲ့ဆိုရင်ဒါကိုနှိပ်လိုက်မယ်ဆိုရင်ကျွန်တော်တို့က black နဲ့ white နဲ့သူ automatic ရွေးပေးပါမယ်အဲ့ဒီတော့ကျွန်တော်တို့က black layer mask ကနေအောက်ကသူ့ရဲ့ blue layer ကိုပြန်ပေါ်ခြင်းတယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီနေရာမှာ white ကိုရွေးထားပါမယ်ရွေးပြီးတာနဲ့ကျွန်တော်ဒီမှာ brush ကိုဒီပေါ်မှာဆွဲကြည့်မယ်နော် Okay အဲ့ဒီတော့ brush နဲ့ဆွဲလိုက်တဲ့နေရာတိုင်းမှာစောစောကအပေါ်က blue layer အုပ်ထားတဲ့ blue layer ကပြန်ပေါ်လာပါတယ်အဲ့ဒီတော့ဒီ blue layer ကိုပြန်ပြီးတော့အုပ်ချင်တယ်ဆိုရင်ဒီမှာကျွန်တော်တို့ကဒီနေရာမှာ black ကိုပြန်ရွေးလိုက်ပါမယ်
ရွေးပြီးရင်okay ဒီပေါ်မှာဆွဲကြည့်လိုက်မယ် okay blue layer ရောက်သွားပါပြီအဲ့တော့ကိုလိုချင်တဲ့နေရာလေးကိုရွေးချယ်ပြီးတော့ပြန်ဖော်လို့ရတဲ့အဓိပ္ပာယ်ဖြစ်ပါတယ် okay အဲ့ဒီတော့ကျွန်တော်ဒီနေရာမှာ black မဟုတ်ဘဲနဲ့ white ဆိုရင်ဟော okay ဒါလေးကျွန်တော်အကုန်လုံးပြန်ပြီးတော့အုပ်လိုက်ပါမယ်အုပ်လိုက်ရင်ဒီမှာအားလုံးက black ဖြစ်တယ်အဲ့တော့ကျွန်တော်ဒီဟာကို control I နဲ့ပြန်ပြောင်းလိုက်မယ်ဒီမှာဆိုလို့ရှိရင် mask ကဖြူအောင်ဖြစ်သွားတယ်ဖြူအောင်ဖြစ်သွားတယ်ဆိုတော့သူ့ layer မှာရှိတဲ့ blue layer ကိုပဲပေါ်ပေးထားတာဖြစ်ပါတယ်ပြပေးထားတယ်အဲ့တော့သူ့အောက်မှာရှိတဲ့ green layer အရောင်ကိုပေါ်ကျင်တယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီမှာကျွန်တော်တို့က black ကိုရွေးထားမယ်ပြီးရင် okay ကျွန်တော်တို့ဒီမှာ brush ကိုဆွဲကြည့်လိုက်ရင်အောက်က green layer ပေါ်လာတာဖြစ်ပါတယ်အဲ့ဒီတော့ကျွန်တော်တို့က keyboard ပေါ်က X ချက်ချေက X လေးကိုနှိပ်ခြင်းဖြင့်ကျွန်တော်တို့ကဒီနေရာမှာရှိတဲ့ foreground color နဲ့ background color ကိုအလွယ်တကူချိန်လို့ရပါမယ် X ကိုနှိပ်လိုက်ခြင်းဖြင့် okay ကျွန်တော်တို့က white ကိုပြန်ထားကြည့်မယ်ဆိုရင်ဘေးဒီမှာ blue color ပြန်ပေါ်လာတယ်ဒီသဘောကတော့ကျွန်တော်တို့ mask layer marks ရဲ့သဘောတရားကဒီတိုင်းပဲဖြစ်ပါတယ်။ Okay ကျွန်တော်တို့ဓာတ်ပုံတွေပြင်တဲ့အခါမှာ layer mask ကိုဘယ်လိုသုံးမလဲဆိုတာကျွန်တော်ဒီဘက်ကပုံလေးနဲ့ပြပါမယ်။ Okay ဒီလိပ်ပြာလေးနဲ့ပန်းမွင့်ကလေးပုံမှာကျွန်တော်ပုံကို control J နဲ့ပွားလိုက်ပါမယ်။ Okay အဲ့ဒီမှာကျွန်တော်တို့ကသူ့ရဲ့အယောင်တွေကိုကျွန်တော် adjustment layer တဲကခေါ်ပြီးတော့ကျွန်တော်နမူနာအနေနဲ့ဒီမှာဆိုလို့ရှိရင် hue နဲ့ saturation ကိုရွေးကြည့်ပါမယ်ရွေးလိုက်တဲ့နေရာမှာဒီမှာသူ့ရဲ့properties တွေပေါ်လာပြီးတော့ဒီနေရာမှာ layer mask ပါတခါတည်းသူကဟောပြပေးတာဖြစ်တယ်အဲ့ဒီတော့ကျွန်တော်က background color ကို color saturation တက်ချင်တယ်ဆိုတော့ဒီတုံးလေးကိုညာဘက်ဆွဲလိုက်ရင်ဒီဓာတ်ပုံတစ်ပုံလုံးရဲ့ color saturation ကတက်သွားပြီအဲ့ဒီတော့ကျွန်တော်တို့ကဒီတစ်ပုံလုံးမှာ color saturation ဖြစ်သွားတာကိုမလိုချင်ဘူးကျွန်တော်တို့ဒီလိပ်ပြာလေးနဲ့ပန်းမွင့်background မှာပဲ color saturation ဖြစ်ချင်တယ်လိပ်ပြာလေးနဲ့ပန်းမွင့်မှာ saturation မဖြစ်ချင်ဘူးအဲ့ဒီတော့ကျွန်တော်တို့ဒီ layer ကိုအောက်က layer ကိုပြန်ပေါ်မယ်ဆိုတော့ဒီအပေါ်မှာကျွန်တော်တို့ white ကိုထားပြီးရင်ဒီနေရာမှာ foreground color ကို black ထားမယ် black ထားပြီးတော့ကျွန်တော်ဒီမှာ brush လေးနဲ့ပို့ကြည့်လိုက်ရင်အောက်က layer ကငကိုအယောင်လေးပြန်ပြီးတော့ရရှိမှာဖြစ်ပါတယ်Okay အဲ့ဒီတော့ကျွန်တော်တို့ before after ကြည့်ပါမယ်ဒါက before ပါဒါက after ပါအဲ့ဒီတော့ကျွန်တော်တို့ကမလိုချင်တဲ့နေရာကိုကျွန်တော်တို့ edit လုပ်ထားတဲ့ပုံထဲမှာမလိုချင်တာကိုကျွန်တော်တို့ကပြန်ဖြောက်တယ်ဆိုတော့နေရာမျိုးတွေမှာ layer mask ကိုအလွယ်တကူအသုံးပြုပြီးတော့အလွယ်တကူကျွန်တော်တို့ edit လုပ်လို့ရပါမယ် Okay နောက်ထပ်ကျွန်တော်ပုံတစ်ခုပြပါမယ်ဒီဟာကတော့ကျွန်တော်တို့ဝင်ကဘောစင်စခန်းမှာရိုက်ထားတဲ့ပုံပါဒီပုံမှာကျွန်တော် control J နဲ့ layer တခုပွားပါမယ်ပွားပြီးရင်ကျွန်တော်ဒီမှာဆိုလို့ရှိရင်ကျွန်တော် color ကိုကျွန်တော်လောလောဆယ် curves ကိုအရင်ရွေးပါမယ်ရွေးပြီးတော့ဒီမှောင်နေတဲ့နေရာလေးတွေကိုကျွန်တော်လင်းကျင်တယ်လင်းကျင်တော့ကျွန်တော်ဒီ black ကိုပိုင်းကနေဆွဲတင်လိုက်မယ်။ Okay ဒီနားလေးတွေလင်းသွားပြီ။ကြံတဲ့နေရာတွေကိုကျွန်တော်ကအလင်းမလိုချင်ဘူး။အဲ့ဒီတော့ကျွန်တော်ဘာလုပ်မလဲဆိုတော့ဒီကောင်ကို control I နဲ့ layer ကို black ထားလိုက်မယ်။ထားပြီးတော့
ဒီနေရာမှာ foreground color ကိုအဖြူရွေးပြီးရင်ကျွန်တော်ဒီ brush tool နဲ့ပဲကိုလိုချင်တဲ့လင်းကျင်တဲ့နေရာလေးတွေကို brush နဲ့လိုက်ပြီးတော့ဆွဲပေးလိုက်ရင်ဒီမှာကိုလိုချင်တဲ့နေရာလေးတွေလင်းသွားမှာဖြစ်ပါတယ်โอเคဒီအားအပြင်နောက်ထပ်ကျွန်တော်ကဘာထပ်လုပ်ချင်သေးလဲဆိုတော့သူ့ရဲ့ color တွေဒီအစိမ်းရောင်color တွေကိုကျွန်တော်တင်နေပါတယ်အစိမ်းရောင်လင်းနေတဲ့နေရာရဲ့အစိမ်းရောင်လေးတွေကိုကျွန်တော်တင်နေတယ်အဲဒီတော့ကျွန်တော်လောလောဆယ် level ကိုယူကြည့်မယ်ယူပြီးတော့ကျွန်တော် brightness ကိုတင်လိုက်မယ်တင်လိုက်တော့အားလုံးကတော့ပုံတစ်ပုံလုံးမှာအားလုံးလင်းသွားမယ်ဒါပေမဲ့ကျွန်တော်ကဒီကျန်တဲ့နေရာတွေကိုမလင်းချင်ဘူးအဲ့ဒီတော့ layer control I နဲ့ layer mask ကိုမဲအောင်အုပ်လိုက်မယ်အုပ်ပြီးရင်ကျွန်တော်ဒီမှာ foreground color အဖြူနဲ့ကျွန်တော်လင်းနေတဲ့နေရာတွေကိုယူပြီးတော့ brush နဲ့ပို့လိုက်မယ် okay နောက်တစ်ခုကကျွန်တော် color saturation hue and saturation ရွေးပါမယ်ရွေးပြီးရင်ဒီထဲကနေမှကျွန်တော် green ကိုအစိမ်းရောင်ကိုတင်နေတယ်တင်နေတော့ဒီမှာကျွန်တော်အစိမ်းကိုဆွဲတင်လိုက်တယ်ဆွဲတင်လိုက်ပြီးတော့ဒီ layer mask မှာကျွန်တော် control I နဲ့ကျွန်တော်အမဲအောင်အုပ်လိုက်မယ်အုပ်ပြီးရင်ကျွန်တော်စောစောစိမ်းသွားတဲ့နေရာလေးတွေပဲကျွန်တော်ပြန်ပြီးတော့ brush နဲ့ပို့လိုက်မယ်ဆိုရင်ကိုလိုချင်တဲ့နေရာလေးတွေကိုပဲအစိမ်းလေးတင်လို့ရတယ်ဆိုတာကိုပြချင်တာပါအဲ့တော့ layer mask ရဲ့သဘောတရားကဒါမှဖြစ်ပါတယ်။ Okay ကျွန်တော်ဒီမှာsaturation ကများတယ်ဆိုရင်စောစောအစိမ်းကိုရွေးပြီးတော့နည်းနည်းကျွန်တော်ပြန်လျှော့လို့ရပါတယ်။ဒီကိုလိုတော့လေးပြန်ကစားပေးမယ်။အဲဒီတော့ဒီမှာဆိုလို့ရှိရင်ဒါက before ပါafter ပါဒီမှာဆိုရင်လည်းဒါ before ပါဒါ after ပါဒီမှာဆိုရင်လည်းဒါက before ပါဒါက after ပါအဲ့တော့ layer mask ရဲ့သဘောတရားကိုနားလည်ပြီလို့ကျွန်တော်ယူဆပါတယ် layer mask ကကိုယ့်ရဲ့တီထွင်နိုင်တဲ့စိတ်ကူးဉာဏ်တွေကိုကွန်မြူးတဲ့နေရာမှာအများကြီးအသုံးဝင်တဲ့အတွက်ပုံလေးတွေကိုစမ်းသပ်ပြီးတော့ပြုပြင်ကြည့်ဖို့ကျွန်တော်တိုက်တွန်းလိုပါတယ်ဟုတ်ကဲ့ဦးသက်မော် photography ကိုလာရောက်ပြီးတော့ကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်နောက် tutorial တွေကိုလည်းလာရောက်ပြီးတော့အားပေးလဲပါအောင်လို့ဖိတ်ခေါ်ပါတယ်ကျေးဇူးတင်ပါတယ်